အားလုံးမင်္ဂလာပါခင်ဗျာတပတ်ချင်းစီတိုင်းဗုဒ္ဓနေ့နှုတ်ကပတ်တော်စီစံနေပြည်တော်မှာပြည်နယ်ကျိုးစုံနှုတ်ဆက်တာဖြစ်တယ်ဒီနေ့ကတော့ရာသူသူလည်းနည်းနည်းตายရတော့အပြင်မှာရပ်ပြီးတော့မှာအားလုံးကိုနှုတ်ကပတ်တော်မြတ်နဲ့ဒီစာဖို့ရောက်ရှိလာတာဖြစ်ပါတယ်တပတ်ချင်းစီတိုင်းဆင်ခြင်ခွားယူကြတော်မိသားစုများထူကျေးဇူးတင်သလိုတပတ်ချင်းစီတိုင်းမှာ share ပေးကြတော်မိသားစုများထူပဲကျေးဇူးတင်တယ်ဒီလိုတယောက်ချင်းစီတိုင်းပေါ်နေဖျားသခင်ညီတင်ချင်းရှလောမနေနဲ့မှာထူပဲတက်ရောက်ပါစေဒီနေ့မှာတော့ထူးထူးဆန်းဆန်းလေးဒီမှာယုံကြည်သူများရဲ့နေရာဝေကသူများလည်းသိစေချင်တာဖြစ်တယ်ဆိုတော့လောကကြီးကအပြောင်းလဲရှိတာဖြစ်တယ်ဆိုတော့လွန်ခဲ့တဲ့ကျွန်တော်နေရာတီတုံးကကျွန်တော်ဒီ Mrs. B နောက်မှာရှိတဲ့ Mrs. B မြင့်ကြီးရေအရန်ကြလွန်လို့เนาะရေအရန်ကြလွန်လို့ Mrs. B မြင့်ရဲ့အလဲလောက်ထိကြပြီးတော့မှကျွန်တော်တခါ devotional เนาะကျွန်တော်တို့နှုတ်ကပတ်တော်ကိုဝေငှရင်းနဲ့သက်သေခံဖူးတာဖြစ်တယ်အခုတနစ်တောင်မကြသေးဘူးအခုမှကျွန်တော်နေရာဒီဝင်ဖို့ပဲရှိသေးတယ်ဒီချိန်မှာတော့ရေကလုံးဝ historic record breaking เนาะတကယ်ကိုတလောက်ရေမကြီးဖို့တဲ့အရာရေကြီးလာပြန်ပြီเนาะဆိုတော့ကျွန်တော်ဟိုမှာမြင်နေရတဲ့ဟိုဟိုဟာနေဟိုတဲနေရာလောက်ထိဟိုနေရာလောက်ထိကလမ်းနေဖြစ်တယ်ဒီဟာကတကယ်တော့ West Street เนาะ University ရဲ့ parking အဲ parking အတွက်တော့မပြေလာပြီဖြစ်တယ်ဆိုတော့တလောက်ရေကြီးတာတကားမှမရှိဘူးဒီနေ့မိသားစုများအားလုံးပြောချင်တာဘာကြောင့်ဓာတ်တွေကိုလိုက်ပြီးတော့မှပြောတယ်လဲဆိုတဲ့အခါမှာလောကကြီးမှာကအပြောင်းလဲကအယံမြန်လာပြီဖြစ်တယ်เนาะကျွန်တော်တို့အသက်မကြီးသေးပေမဲ့ငငယ်တုန်းကဖြစ်ပျက်တဲ့အရာတွေနဲ့အခုနောက်ပိုင်းဖြစ်ပျက်တဲ့အရာတွေကျွန်တော်ဆင်ခြင်တဲ့အခါမှာအပြောင်းလဲကအယံမြန်တယ်ရေကြီးတယ်ဆိုရင်လည်းအရင်တုန်းကလိုမဟုတ်ဘဲနဲ့အချိန်ဟုန်ကြီးတယ်ငလျင်လှုပ်တယ်ဆိုရင်လည်းတကယ်ကိုမလှုပ်ဘူးတဲ့ဆန်တုံးနဲ့လှုပ်လာတယ်မိတောင်ပေါက်တာတွေအစာအစာခေါင်းပါတာတွေကဘာကြီးကအပြောင်းလဲမြန်မြန်ဆန်ဆန်နဲ့ပြောင်းလဲလာတာဖြစ်တယ်ပြင်လဲသိပ်ပံပိုင်းမှာဤပညာပိုင်းမှာဩဒီတလောမှာလူတကာကြောက်နေရတဲ့ AI ကိစ္စတွေကအပြောင်းလဲကမြန်ဆန်ဆွာနဲ့ပြောင်းလဲကမြန်ဆန်ဆွာနဲ့ပြောင်းလဲလာတာဖြစ်တယ်အဲ့ဒါတွေအားလုံးကဘာကိုညွန်းတယ်လဲအဲ့ဒါတွေအားလုံးကဘာကိုညွန်းတယ်လဲမိသားစုများကျွန်တော်နမောနမဲနဲ့ထိုင်ရမယ့်အချိန်တော့မဟုတ်ဘဲနဲ့ခရစ်တော်ဖရာသခင်ပြောထားတဲ့အရာတွေတစ်ခုပြီးတစ်ခုကတဖြည်းဖြည်းချင်းရုပ်လုံးတဖြည်းဖြည်းပေါ်လာတာဖြစ်တယ်ဆိုတာယုံကြည်သူများဆင်ခြင်မိမှဖြစ်တယ်တကယ်လည်းဖြစ်လာတာဖြစ်တယ်အဲ့ဒါကြောင့်မိသားစုများဒီခရစ်တော်ပြန်လာမယ့်အချိန်ကငါတို့ငငယ်ကလေးကမမွေးခင်ကလေးဟောတာမလုပ်ပါနဲ့နော်မလုပ်ပါနဲ့ခရစ်တော်ဖရာသခင်ပြန်လာဖို့တတော်လေးကိုအချိန်နှီးပြီဖြစ်တယ်ဆိုတာကိုဒီမှာရှိတဲ့မိသားစုများအလုံးကိုပြန်လဲ sharing လုပ်ဆင် sharing လုပ်ခြင်းနဲ့သင်ကကဲတင်ချင်းရပြီးပြီဆိုရင်ကဲတင်ချင်းရပြီးပြီဆိုရင်တကူကောင်းဆန်ပြီးတော့မထိုင်ပါနဲ့ကိုယ့်ရဲ့မိသားစုဝင်တွေကဲတင်ချင်းမရသေးဘူးဆိုရင်တို့ကဲတင်ချင်းသတင်းကောင်းကြားနိုင်ပါမယ့်အကြောင်းနီလန်ရှာဆူတောင်းပေးကျွန်တော်တို့အခုချိန်မှာလှုပ်ရှားရမယ့်အချိန်ရောက်နေပြီဖြစ်တယ်ဘာကြောင့်လဲဆိုတော့တမန်ကျမ်းစာထဲမှာပြောထားတဲ့အရာတွေအားလုံးကတစ်ခုပြီးတစ်ခုပြည့်မြောက်လာပြီဖြစ်တယ်ခရစ်တော်ဘုရားသခင်ကပြောတာเนาะဒီကောင်းကင်မြေကြီးတစ်ခုလုံးပြောက်သွားရင်တော့မားတဲ့သူပြောထားတဲ့နှုတ်တော်ထွက်စကားသလုံးဘိန်ဒုသလုံးပြောချင်တာကော်မာသလုံးလေးဒါမှမဟုတ်ရင် full stop ဒါမှ period တခုလေးတော့မှမပြည့်စုံပဲနဲ့မပြည့်စုံပဲနဲ့မနေဘူးလို့ပြောထားဖြစ်တယ်အဲ့ဒါကြောင့်မိသားစုများခရစ်တော်ဘုရားသခင်က तू ပြန်လာမယ်လို့ပြောတော့ကြောင့်ပြန်လာမှာဖြစ်တယ် तू ပြန်လာခါဒီမှာဒါတိုင်ဖြစ်ပြမှာဖြစ်တော့ကြောင့်လို့ပြောတဲ့အတွက်တခုပြီးတခုဖြစ်လာအောင်မှာဖြစ်တယ်အဲ့ဒါကြောင့်မိသားစုများတော်တော်လေးနီးလာပြီဖြစ်တာမဟုတ်လို့နံပါတ်၁ကိုကိုယ်တိုင်ရဲ့ကယ်တင်ခြင်းကိုစိတ်ချစွာနဲ့နေဖို့ရေးချတာဖြစ်တယ်ကိုယ့်ရဲ့ကယ်တင်ခြင်းကဘာတိုင်းတစ်ခုပေါ်လောက်မှာမူတည်မိတော့သူများမှာဖြစ်ဖို့အသင်းတော်တစ်ခုပေါ်လောက်မှာမူတည်ပြီးတော့သူများမဟုတ်ဖို့ပြီးရင်လည်းကျွန်တော်ကိုနှစ်ချင်းခန္ဓာတွေတစ်ခုပေါ်မှာတော့မသိဘဲနဲ့တော့မသိဘဲနဲ့အသက်ပြည့်လို့နှစ်ချင်းခံမိတော့သူရှင်ရှိမယ်ဒါမှမဟုတ်နားမလဲလိုက်ပဲနဲ့နှစ်ချင်းခံမိတော့သူရှင်ရှိမယ်ကိုယ့်ရဲ့နှစ်ချင်းခံလိုက်တဲ့သင်္ကေတတစ်ခုပေါ်မှာမူတည်တော့သူရှင်ရှိမယ်အကြောင်းမိသားစုများကဲတင်ချင်းဆိုတာကကဲတင်ချင်းဆိုတာကလူတွေပြောမှမဟုတ်ဘူးတခုပေါ်မှာမူတည်ရတာမဟုတ်ဘဲနဲ့ကိုယ့်ရဲ့ဝိညာဉ်နဲ့ထိုတန့်ရှင်သောဝိညာဉ်တော်ကကိုယ့်ရဲ့အတွင်းထဲမှာသက်သေခံပြီးတော့မှသင်္တိဖျားသားဖြစ်ပြီးတပိဖျားသမီးဖြစ်ပြီးဆိုတဲ့သက်သေရရှိခြင်းအဲ့ဒီတက်တဲ့ရရှိခြင်းအဲ့ဒီငြိမ့်တဲ့ခြင်းရရှိခြင်းအဲ့ဒီထာဝရအသက်ရရှိခြင်းလူတွေပြောလို့မဟုတ်ပဲအထဲကနေရှိတော့အထဲကနေတက်တဲ့ရတော့ရအောင်ပြောတာဖြစ်တယ်အဲ့ဒါအကြောင်းမိသားစုများဒီနေ့မှာတော့ channel တွေထူးထူးထူးတွေမပြောခြင်းဘူးမိသားစုများနံပါတ်1ကိုယ့်ရဲ့ကဲတင်ခြင်းကိုစစ်စစ်စေခြင်းနဲ့ကဲတင်ခြင်းရပြီးပြီဆိုရင်မိသားစုများကိုယ့်ရဲ့တတ်ဆွမ်းနိုင်ဘက်ကနေပြီးတော့မှကိုယ့်အားဖြင့်အဲ့ဒီအေးဝင်ကလေးတရားကဲတင်ခြင်းတရားတော်နိုင်ငံတော်တရားတော်မြန်မြန်ကျယ်ပြန့်လာဖို့လုံးကတက်တဲ့ခံလှုပ်ဆောင်ဝင်ကပါဝင်ရမယ့်အချိန်ဖြစ်နေပြီဆိုတာအားလုံးကိုပြောခြင်းတာဖြစ်တယ်
င်းကိုယ်တိုင်မဟောနိုင်တဲ့မဟောနိုင်မှုဆိုရင်တင်းရဲ့ငွေချေအဖြစ်တင်းကိုယ်တိုင်မပေါအတင်းကိုယ်တိုင်မဟောနိုင်မှုဆိုရင်တင်းကိုကာယအဖြစ်အချိန်တွေအဖြစ်ကိုယ့်ရဲ့အစွမ်းစတွေအဖြစ်ပါဝင်နိုင်တမျှအစွမ်းကုန်ကျွန်တော်ဒီကယ်တင်ခြင်းအတွက်ဒီနိုင်ငံတော်တရားအတွက်ဒီကောင်းကင်နိုင်ငံတရားအတွက်မြောက်စွာကျွန်တော်လှုပ်ဆောင်ရမယ့်အချိန်ဖြစ်နေပြီဆိုတာအလုံးကိုဒီနေ့အလုံးကတိုက်သွင်းခေါ်ပေးချင်တာဖြစ်တယ်ခရစ်တော်ပြောခဲ့တဲ့ပုပ္ပနမိတ်တွေကမြန်မြန်ဆန်ဆန်နဲ့ရောက်လာပြီဖြစ်တယ်မိသားစုများသင်ယုံယုံမယုံယုံလောကကြီးအပြောင်းလဲကကျွန်တော်မျက်စိရှေ့မှာတင်ကိုမြန်မြန်ဆန်ဆန်ရောက်လာပြီဖြစ်တယ်အဲ့ဒါကြောင့်မိသားစုများလုံခဲ့တဲ့ပြန်ပြောပါမယ်လုံခဲ့တဲ့နေရာဒီမှာပဲရေကြီးကခန်းတော့မလို့လို့တော်တော်လေးကိုကျသွားတယ်ဒါပေမဲ့အခုဒီမှာကြည့်ရှန်တက်လာတော့ဘယ်ချိန်ထိတန်ရှန်တက်လောင်းလဲမပြောတတ်ဘူးဆိုတော့ဒီဟာကကျွန်တော်ဒီမှာပဲရှိတာမဟုတ်ဘဲနဲ့ကဘာတောင်မွန်းမှာအပြောင်းလဲတွေကဒီလိုကိုကြောက်ခမန်းလေးလေးကိုဒိန်းဒိန်းဆိုတခုပြီးတခုပြောင်းလဲလာတာဖြစ်တယ်အဲ့ဒါကြောင့်အဲ့ဒါကြောင့်အားလုံးကခရစ်တော်ဖရာသခင်ပြန်လာရမယ့်အချိန်ကိုတဘာဝတွေကသူဖန်ဆင်းထားတော့လောကအရာတွေကသူဖန်ဆင်းထားသောစัจ java လာကသူဖန်ဆင်းထားတော့အရာတွေအားလုံးကတခုပြီးတခုကစကားတော်တိုင်းဖြစ်ပြလာပြီဖြစ်တော့ကြောင့်ဘာသာရေးပါပဲကျင်လည်တော်သူမဟုတ်ဘဲနဲ့လူမှုရေးလောက်မှာပဲကျင်လည်တော်သူမဟုတ်ဘဲနဲ့နိုင်ငံရေးလောက်မှာပဲရှုပ်ထွေးတော်သူမဟုတ်ဘဲနဲ့အိုးကိုယ့်ရဲ့သမုတ်တရားဝန်တရာအတွက်လောက်ပဲယုံခံနေတော်သူမဟုတ်ဘဲနဲ့မယုံခံရဘူးမပြောပါဘူးဒါပေမဲ့ကိုယ့်ရဲ့ဝိညာဉ်ရေးရာလောကုတ်တရားအတွက်နော်လောကုတ်တရားအတွက်လည်းစဉ်းစားရမယ့်အချိန်ရောက်နေပြီဆိုတာကိုဤမြောက်လုံးနဲ့အားပေးချင်တာဖြစ်တယ်ရှင်မသက်ခန်းကျင်25ကိုအခြေပြုပါတယ်ရှင်မသက်ခန်းကျင်24နဲ့25ကိုအခြေပြုပြီးတော့မှမိသားစုများအားလုံးကိုဒီနေ့တိုက်တွန်းခွန်အားပေးချင်တာဖြစ်ပါတယ်အဲ့တော့အားကြောင့်ကိုအစဉ်ပြေကိုအစဉ်ပြေတိုင်းเนาะကိုအချိန်နေကောင်းတိုင်းကျင်နိုင်ရမယ့်မဟုတ်အချိန်မဟုတ်ပဲနဲ့ခရစ်တော်ဖရာသခင်ပြန်လာတဲ့အချိန်နီးလာပြီမဟုတ်လို့ကိုရဲ့အသက်တာအတွက်မိသားစုအတွက်အနာကတော့ဖရာသခင်နိုင်ငံတော်အတွက်သင်ဘလောက်ပါဝင်ခဲ့ပြီလဲကုန်ခဲ့တဲ့အချိန်တွေကိုပြန်စဉ်းစားကြည့်ပါသင်ခရစ်တော်ရှေ့ရောက်သွားတဲ့ချိန်ကျရင်သာဓုသက်စာရှိသောငယ်သားကောင်းသင်သက်စာတရားနဲ့သင်လျှောက်လန်းခဲ့ပြီလားဖယားသခင်တော်ဖယားသခင်ပေးထားတဲ့တာလင်တွေအစွမ်းအစတွေအချိန်တွေအင်အားတွေခရစ်တော်အတွက်သင်ဘလောက်ထိစိုက်ထုတ်အသုံးပြုပြီးတော့မှနော်အမြတ်ထုတ်ခဲ့ပြီးပြီလဲဆိုတာကိုနောက်ဆုံးအနေနဲ့အားလုံးကိုစင်ချင်ွားခွားပေးခြင်းနဲ့ဖခင်ခရစ်တော်ဘုရားသခင်ပေးထားတဲ့တာလင်အစွမ်းစားတွေကိုမြုပ်နှံတော်သူသူရှေ့ရောက်သွားတဲ့ချိန်ကျမြုပ်နှံတော်သူမဟုတ်ဘဲနဲ့အမြတ်ထုတ်ပြီးတော့မှတကယ်ပဲခရစ်တော်ဘုရားသခင်ရှေ့ရောက်သွားတဲ့အခါမှာသာဓုသစ္စာရှိသောငယ်သားကောင်းများဖြစ်ကြဖို့လုံးကသစ္စာရှိသောငယ်သားကောင်းများဖြစ်ကြဖို့လုံးကသစ္စာတရားနဲ့ဆက်ပြီးတော့မှကြံရှိတဲ့အချိန်တိုင်းတွေမှာဆက်ပြီးတော့မှလျှောက်လှမ်းရအောင်လှုပ်ဆောင်ရအောင်ပါဝင်ရအောင်ခရစ်တော်အတွက်အသက်ရှင်ရအောင်တော့ချန်တဲ့အရာတွေတော့မဟုတ်ပဲခရစ်တော်အတွက်အသက်ရှင်ရအောင်ခရစ်တော်အတွက်ပြောဆိုရအောင်ခရစ်တော်အတွက်အချိန်တွေမြုပ်နှံရအောင်ခရစ်တော်အတွက်အချိန်တွေသုံးရအောင်ဆိုတာကိုဤများလောက်နဲ့အားပေးတိုက်သုံးချင်တာဖြစ်တယ်ခွားဖြစ်တယ်ဆိုရင် share ပေးပါလာမယ့်ပတ်ဗုဒ္ဓချင်းဗုဒ္ဓနေ့ဒီချိန်ပြန်တွေ့ရအောင်ရောက်တဲ့ဖျားရှင်အထုပဲကောင်းချီးပေးပါစေ